ဝမ်းမြောက်စရာပြောတာပါပဲเนาะကိုယ်လုပ်တဲ့အလုပ်ကဘလောက်ဝမ်းမြောက်စရာကောင်းတယ်ဆိုတဲ့အကြောင်းပြောပါပါတယ်အဲ့တော့တပည့်အကြောင်းထိုင်တဲ့ယွာမှာတရားဓမ္မအလုပ်ဝင်လေဦးစီးတပည့်တရားဓမ္မအရင်နေလို့ထားပြီးတော့ဘာသာရေးကိုအခြေခံကပဲစပြီးတော့ပြောပါမယ်နော်ကိုသီတသားလေးတွေအကြောင်းပြောကစပြကြအောင်ပထမဆုံးပြောကြရတာကခုနကကြတော့သွားတယ်ဩကတပနာမအကြီးခေါ်တယ်ဒါရှင်းမှုအောင်ပဲဒီဘာလေးမှာအဲ့ရှင်းမှုအောင်မပြတ်တာအလွန်ကံကောင်းပါလေခေမီရမြို့မှာတော့ခေပေါ်ပညာရှင်တွေလက်တဲ့စံပြတာဩကတပနာမကြီးပျောက်သွားတဲ့အခါအလွန်ကြီးကြီးတဲ့အပိုင်းကဏ္ဍတွေပြည့်စည်သွားတာဗုဒ္ဓဘာသာတွေတော့ဆုံးရှုံးပါတယ်မြို့ပေါ်မှာအလွန်ဆုံးဂရောပါကြီးရှင်ဘုရားဆိုဥချတာအဲအဲဂရောပါကြီးဥချတာကတော့ဘယ်သူမှချပေးစရာမလိုဘူးကလေးဥတော်လုံးလိုက်ဆိုရင်တော့ရတဲ့ကိစ္စဩကတရဲ့တကယ်အရေးကြီးဆုံးအနှစ်သာရကပါလဲဆိုဂရောကတော့အကျိုးအကြောင်းနောက်ကရတယ်ဒီမှာရတယ်เนาะအပယ်လေးပါးကသုံးပါးစသည်ကင်းလို့ရအဆုံးဆုံးသောကာလနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤအဲ့ဒါလေးကဘာပြောတာလဲဆိုတော့ဥစ္စေဘုဒ္ဓဘာသာတွေဘုရားတရားတန်ခါဆိုတဲ့ယရနာသုံးပါးကိုးွယ်ကြတယ်ဘာရွယ်ချက်နဲ့ကိုးွယ်လဲလို့များမေးလိုက်ရင်ဘယ်နဲ့ပြောဘယ်နဲ့ပြောရမလဲဆိုတော့အဲ့ဩကာသအပေါ်မှာဇေယုံထားလို့ကတော့တဲ့တမှာရွယ်ချက်ပါတယ်လေပထမဆုံးကအပယ်လေးပါးကသုံးပါးစသည်မှာကင်းလွတ်ဖို့နောက်အဆုံးဆုံးသောကာလမှာမတရားဖို့တရားနိဗ္ဗာန်တရားကိုရဖို့ဆိုတော့အတိအကျပြောမယ်ဆိုနံပါတ်1ကအပယ်လွတ်ဖို့နံပါတ်2ကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဒါယရဏသုံးပါးကိုးကွယ်ခြင်းရဲ့ရွယ်ချက်ပဲအဲ့ဒါဆိုရင်တော့ဒီဩကာသရနေတယ်ဆိုပြဘာရွယ်ချက်တယ်မင်းတို့ယရဏသုံးပါးကိုးကွယ်နေတယ်ဆိုရင်လည်းမသိဘူးလားဗျာဘာအတွက်လဲအပယ်လွတ်ဖို့နဲ့နိဗ္ဗာန်ကိုမြတ်မပြုဖို့နောက်တစ်မျိုးထပ်မယ်မင်းတို့ဘုရားတရားတန်ခါယရဏသုံးပါးကိုးကွယ်ရင်ဘယ်လိုအကျိုးတွေရနိုင်တယ်ဆိုရင်လည်းဒီနှမျိုးပဲနံပါတ်1ကအပယ်လွတ်ခြင်းအကျိုးနံပါတ်2ကနိဗ္ဗာန်ရောက်ခြင်းအကျိုးရှိတယ်ဘာလို့ဘုရားတရားတန်ခါဆိုတဲ့ယရဏမြတ်သုံးပါးကိုကြောက်တယ်ဆိုတော့တရဏဂုံတည်တာပေါ့နော်တရဏဂုံရဲ့တဘောကတရဏဆိုတာကိုယ်ပွေရလို့မြန်မာလိုပြောတယ်ရတယ်မလားကိုယ်ပွေရဆိုတာဘာပြောတာလဲဆိုတော့ကိုးစားယုံကြည်သူမှန်သမျှကိုအပေဘေးကကံွယ်ပေးနိုင်တဲ့အရာလို့ပြောတာနားရလားအဲ့ဒါကိုကိုယ်ရဲ့ယရဏ၃ပါးဟာအပေ၄ပါးကိုမလုပ်ပြပါတော့ကာကွယ်ပေးမှာတဲ့ယုံလားမှန်ပါဘူးအဲ့ဒါဒီထဲမှာငရဲကြီးမှကြောက်တဲ့လူပါဟဲ့ငရဲကြီးမှကြောက်တဲ့လူပါလားလို့ဟုတ်ပါတယ်အဲ့ဒါဆိုရင်တော့ပုံမှန်နေနေပြောမယ်ကျုပ်တို့ဖခင်ကရွေးကောက်ပဲရွေးခံတဲ့အမတ်လောင်းလို့ပြောတော့တစ်မျိုးလောက်တော့တစ်မျိုးဘာမှမရှိဘူးအကာအကွယ်ပေးမယ်ဆိုရင်ပေးကိုပြန်ပါပါလားယုံလားပြန်ပါပါလားဘယ်လိုဆိုငရဲကြီးမှကြောက်တဲ့လူပါလားပါပါကိုကိုွယ်တဲ့ယရနာသုံးပါးဟာငရဲကြီးချင်းကိုကာွယ်ပေးနိုင်တယ်ကျတော့သူကလာပြီးတော့အရွေးခံတဲ့ဟိုအမတ်လိုပဲတော့ပြောတော့ပြောတယ်ဆောက်ပြောပြီးမိမဟုတ်ရှိမှာဟုတ်ပါလို့ဖះပေါ်တော့အဲ့လိုတန်ပြမဖြစ်နေယုံလိုက်ပါဘာဘာယုံတာမရေမကြည့်အောင်ကာကွယ်ပေးနိုင်လေဖះလို့ယုံပါလို့ပြောတာမှန်ပါဘူးလို့ဆိုရင်ငရေကြည့်လိုက်မယ်လို့ပြောရင်အဲ့ဒါဘာပြောတာဖះကိုမယုံလို့ပြောတာနော်ဖះကိုယုံရင်ငရဲမကြည့်ရဘူးဘုရားကယုံလာတော့အဲ့ဒါဒီတိုက်ဒီပြဿနာကဖះလက်ထက်မှာတည်းကတော်တော်ကြီးကြီးကျယ်ကျယ်တက်ခဲ့ဘူးလေဖះကတခြားတနေရာမှာစောစောပိုင်းကပြောတာပေါ့အကုသိုလ်ဆိုတာနည်းနည်းလေးပင်ဖြစ်စီအပေကြစီတတ်တယ်လို့ဖះကဟောတယ်နော်သဲမုံလေးဟာတမုံနဲ့ပဲဖြစ်စီရေပေါ်မတ်ဝဲနေတယ်လို့မရှိဘူးနေရဲချလိုက်ရင်အောက်ကိုနေသွားသလိုအကုသိုလ်ဆိုတာလည်းနင်းနင်းလေးပင်ဖြစ်စေဒီတုက္ကဋိလူပေါ်ရအောင်အပေတပ္ပတိတိနစ်စေတတ်တယ်လို့လည်းပြောဟောတယ်နောက်တစ်ခါဘုရားတရားတန်ခါကိုကိုးစားယုံကြည်တဲ့ပုဂ္ဂိုလ်မှန်သမျှအပေမကြဘူးလို့လည်းဘုရားကဟောပြတယ်အဲ့တော့ဘုရားမှလည်းဘုရားလက်ထက်က
သဗ္ဗညုဘုရားဘုံတော်အနန္တကံတော်အနန္တညာတော်အနန္တဆိုလို့တလောကလို့တုဘက်မရှိအဲ့လိုကြီးသွားပြီးတော့မထင်နဲ့ကိုဘုရားကိုမလို့လားတုဘက်မရှိဘူးကုစင်းတော့လေစွတ်အောင်ရတာတကယ်တော့ဘုရားလက်ထက်မှာတုဘက်6ခုတော့ရှိတယ်အဲဂိုင်းဆရာကြီး6အဲ့တော့သူတို့ကဟိုဘုရားနဲ့ပတ်သက်လို့ရှိရင်အပြည့်ဆရာဆရာရှိရင်ရှားပြီးတော့ဟိုဘုရားဘုခေလို့ဆိုလို့ရှိရင်တော့တစ်ဖက်ပါတီကိုအပြတ်လဲမှာပဲဆိုတဲ့သူတို့ကလဲကျင်နေတာအဲ့တော့ဘုရားကခုနသရဏကိုးစားသူများကိုအကာအကွယ်ပေးတယ်ဆိုတဲ့ခါကျတော့သူတို့အဲ့ဒီခိုင်းဆရာကြီးကစဉ်းစားတာပေါ့ဘုရားမြတ်စွာဘုရားအရင်ကတော့သူပဲအကုသိုလ်စရာနည်းနည်းလေးပင်ဖြစ်စေအပေကြစေတတ်တယ်လို့ဟောတယ်အခုသူ့ကိုကိုးွယ်တဲ့လူတွေကြတော့အပေမကြအကာအကွယ်ပေးမယ်လို့လည်းဟောပြန်ပြီဒါပေမဲ့သူ့ကိုကိုးွယ်တဲ့လူတွေဆိုတာတို့လည်းရတဲ့မှာအရှင်းချင်းသိပါတယ်မွေမွေချင်းစီမြင်တာပဲသူတို့လည်းသိဟုတ်တဲ့လူတွေမဟုတ်ပါဘူးအကုသိုလ်ကင်းလားကင်းပါဘူးဗျာဒီဟာတက္ကရာမရောကင်းလားကင်းပါဘူးမကင်းပါဘူးဆိုတော့ပြောစရာရှိပါဟာအဲ့ဒါဆိုတော့တခုကတော့လွယ်ပြီဟာဂေါရမမြတ်စွာဘုရားကိုအမှားနဲ့ဆွဆဲနိုင်မှုဆိုတာမလွယ်ဘူးအဲ့တော့သွားပြီးတော့ဆွဆဲကြတော့ကွာဆိုပြီးသွားတာပေါ့ထုံးစံတိုင်းမှာပဲပြန်စီရောက်ပါတယ်ထုံးစံတိုင်းပဲလူကြီးလူကောင်းရောင်ဆောင်တဲ့လူတွေရဲ့ထုံးစံတိုင်းပဲအဲကောင်းကောင်းမွန်မွန်နှုတ်ဆက်ပါတယ်ပြီးမှအရှင်ဘုရားရှိခိုးအဲ